ชาญญาสังเวทีปกตะบาดาจตุตรีญากะตุ้ยเอลุมณีเนญีตุ้ยเอเนยสาธนาตะลุลุญโญเป็ดผู้จงเล่นนี้โนโซบาดีจุญโญกายีตุบาดายีตุญโญตรีลุโตเลปิเตนี้ใจแน่ลุจีชาวแลมาโซซงซงนี้ กลีบว่ามาเพียงไข่ตรงที่จะส่งที่ใจยีชินแน่มาตุ๊บบาดาเพ่เกวินเนยีพุทธบาดาชินดุญญาติริยาทาเดนีอัจฉาบาดาตุ๊ดแดงยีโกชาญญาสังเวทีพุทธบาดาตุ๊ดตรีญากะตุ้ยเอลุมณีเดนี ตาดนาตะลุลุญโญตะปู่จงเล่นนี้โนโซบาดีอโจญโญกาจีตุบาดายีตุญโญตรีดุโตเลปิเตนี้ดูใจแน่นุจีอะชอกแลมาโซจงซงนี้กลีบว่ามาเมไคกวนจีตะซงจีใจชีเยเชนแลมาตุบาดาเซเกวินเตนี้ ดูโกกาเปดีอเปกันชะสัตตาเรยมาเปดีอเปอะลงดีอุนาเปนาลงดีอกุติอองตริมะซองมะติอองเนจาดีมะจาบาบีอเนกัดตองนี้มะจาบาบีอเปกัดตองนี้อะเมียวเก็บพาดาเป็ดดูชะเจ็ดเวดีตุยมาติไม่สาอ้อมโกช่องมะคันไรเนาะดีโนซอบาดี อโจมโยกาจีตุบาดายีตุบโยตรีโลโตเลปิเตนีเมโกยูดิชเวโกยูดิเมโกชูดิกีระลูโกบายูดิสียองไตเปลแลคันตุบมาเวดิอะเบงอะลงดิงาเบงนาลงดิอกุติอองตริมะซองมะติอองเนจาดี จาบาบีอเนกัดดองนี้จาบาบีอเตกัดดองนี้อเมียวเก็บพาดาเป็ดกูตุกาเวนี้ตุกยามาบีไม่สาเป็ดโตจะมาคันไรเนาะโนโซบาดีอโจมโยกาจีตุกพาดาอีตุกเมียวตรีดูโตเลปิเตนี้โนโซบาดีอโจมโยกาจีตุกพาดาอีตุกเมียวตรีดูโตเลปิเตนี้ ဒီနေ့ဗုဒ္ဓဂုဏ်ဤတာနာဆောင်ရှောက်ရေးအဖွဲ့အနေနဲ့ဦးဇင်းဗုဒ္ဓဂုဏ်ဆရာတော်အရှင်အဂ္ဂဓမ္မဟာဝရင်းကာလမကွေးမြို့ကိုရောက်ရှိလာခြင်းဖြစ်ပါတယ်မကွေးမြို့ရောက်ရှိတဲ့အကြောင်းတရားကတော့ဒီကနေ့မြမတနိုင်ငံလုံးမြို့သားဤနိုးချမှုဖြစ်ပေါ်စေတဲ့အခြေခံတခြင်းလေးဖြစ်တဲ့တက်လန့်တန်းဆိုတဲ့နှုတ်တော်တန်ကဗျာလေးကိုတခြင်းတစ်ပုတ်ဖြစ်အောင်ရေးသား ဆက်ဆိုပြီးကိုတိမုတ်ကြတဲ့ဖွဲ့ရီအားလုံးနဲ့ဦးဇင်းတွေ့ဆုံဖို့ဦးဇင်းရင်ထဲမှာဆန္ဒဖြစ်ခဲ့တာကြားပါပြီဒီကနေ့တော့ကိုယ့်ရဲ့ကိုလာ2013တနင်္လာနေ့2015တော်လင်းလာဆန်း9ရက်တနင်္လာနေ့ဝါရင်ကာလမှာပဲဦးဇင်းကဝါပန်းပြီးတော့ထွက်လာခဲ့ပါတယ် အဲ့လိုထွက်လာခဲ့တဲ့နေရာမှာရံမျိုးအောင်ဆက်ချောက်လမ်းထဲမှာရှိတဲ့ကိုမိုးခိုင်စိုးတကာကိုမိုးခိုင်စိုးရဲ့အိမ်ကိုရောက်ရှိလာပြီးတော့ဦးဇင်းတို့တွေ့ဆုံမေးမြန်းခြင်းပဲဖြစ်ပါတယ်အားလုံးမင်္ဂလာပါမင်္ဂလာပါဦးဇင်းတို့ရင်ကျေးမှုတင်နန်းနေမှာတူဦးတူဦးရင်ကျေးချင်းနှုတ်ဆက်တဲ့အခါမှာမင်္ဂလာပါဆိုလိုပဲတကာကိုမိုးခိုင်စိုး ဒီတခြင်းလေးကိုတကာကတော့ခီတာမှုလုပ်ပြီးတော့ဒီတခြင်းလေးဖြစ်ပေါ်ခဲ့တယ်လို့ဦးဇင်းရောက်လာကမှာဒကာကြီးဦးတင်ဆိုးတို့ဦးဇင်းကိုကိုကမောင်သေးတို့နဲ့ဆက်ဆက်ပြီးဦးဇင်းရောက်ရှိလာဖြစ်ပါတယ်ဒီတခြင်းလေးကိုဒီဆိုတာကတော့ကိုငင်းချမ်းအဲဆိုတော့ကိုငင်းချမ်းရဲ့ကိုမိုးခိုင်ဆိုးရဲ့
ဆိုတော့ဒကာလေးကိုမိုးကင်စိုးအနေနဲ့ကအခုဘယ်မှာတာဝန်ထမ်းဆောင်နေပါလဲသူကမကွေးပညာရှင်ခေါ်လေဒေတာဉာဏ်ဌာနပါအတန်လေးချက်ချက်ပြောရင်ရပါလဲဘာလို့ဆိုဦးဇင်းနဲ့အတန်နည်းမှဆိုလို့ရမကွေးပညာရှင်ခေါ်လေဒေတာဉာဏ်ဌာနမှာကြီးပြတာဝန်ထမ်းဆောင်ဩကျေးဇူးတင်ပါတယ်တကယ်တော့ဆရာကူမိုးကင်စိုးပေါ့ပါပါဆရာရဲ့ခိတာအနုပညာကိုဖော်ဆောင်တဲ့အခါမှာဒရိုက်တာဓမ္မမုခိတာမူဆိုပြီးတော့နာမည်ကိုကြတော့ခုနစုကိုစုအဲကိုစုကလောင်အဲကလောင်မြည်နေတဲ့တေးရည်မြည်နေရေးတာပဲလားတေးရည်ကိုစုဒရိုက်တာအနေနဲ့ကြတော့ကလောင်အနုပညာရဲ့ပတ်သက်တဲ့ကလောင်ကြီးကလောင်မြည်ကိုစုပါတကယ်တော့အနုပညာလောကမှာအနုပညာတဲ့တွေဟာအများအားဖြင့်အမည်မျိုးမျိုးအသုံးချကြဒါလည်းအကြောင်းအရာပေါ်မှာမူတည်ပြီးတော့သူတို့ရဲ့ talent တွေကိုတင်ပြတဲ့နေရာမှာကိုမိုးကင်ဆိုဆရာမိုးကင်ဆိုအနေနဲ့ဒကာလေးအနေနဲ့အခုအသက်ကဘယ်လောက်ရှိပြီလဲမသိဘူး36နှစ်ပါ36နှစ်မိသားစုတော့ရှိတယ်ပေါ့တမန်တာသမီးပါတော့ရပြီလားတမန်ဩဘယ်နှစ်ယောက်ရှိလဲ2ယောက်ပါဩတာသမီး2ယောက်တောင်ရှိတယ်ဆိုတော့ဒီအနုပညာလုပ်ငန်းကိုဘယ်တော့မှစလုပ်ပြီးတော့ဒီအနုပညာလောကထဲမှာရောက်နေတာအကြပြီလေအဲ့ဒီနှစ်ချက်ပြောပြပါလားတပီးကတော့ဒီအခွေလုံးပါပဲဘညာတချင်းနဲ့စရောက်哦ဘညာဘညာနဲ့တကာနဲ့ကြဘလူပတ်သက်ပါလဲဘညာဟန်နဲ့ကဒီကြောင်းမှာကိုခမောင်ချင်းဆိုရဲစည်ရည်ရှိပါတယ်ကိုခမောင်ကိုခမောင်ချင်းခမောင်ချင်းလမခင်အင်းဟုတ်ပြီကြောင်းတော်သားဆိုတော့ဒီပြောဘညာဆိုတော့တချင်းလေးပေးလိုက်ရင်လည်းဩအင်းဒါဒီပြောတချင်းတပုတ်ကိုဆူပြသွားတယ်ဩဘညာဆိုခဲ့တဲ့ကိုမိုးကန်ဆို sorry ကိုမိုးကန်ဆိုရဲအချင်းကဘာတချင်းမှလေစုံစည်းခွင့်လေးရခြင်းလေโอ้ไอ้ติชินนี่เนี่ยอันเนี่ยตอลีเนี่ยติชินเราပြောပါလားဥစဉ်တော့ကြာဦးတယ်ติชินလားအချက်နဲ့ကိုရောဝဲတကယ်ပဲမွေးတော့လဲစုံဖို့ခက်တယ်โอ้ไอ้ဒီအစားပါဘုကောင်းဘုညာ CD FM မှာအစုရတဲ့ CD ပေါ့ဩဩဩဩကောင်းပါဘုတင်ညာအလွမ်းမကြီး CD တွေပါနောက်ဆုံးဘုတင်ညာအလွမ်းမကြီးဟုတ်ပါဘူးကျေးဇူးတင်ပါတယ်ဟုတ်ဆိုတော့ကိုမှုခွင့်ဆိုတာနုပညာလောကထဲမှာကျွေးရဲ့နာမည်ကြီးနေတဲ့ရင်ကြီးတဲ့အညာတစ်ချင်းနေတဲ့ဦးဇင်းတို့အမြင်ရတော့ခစ်တခြင်းနဲ့လူကောင်တော်တခြင်းလို့ပြောမှာပေါ့သူကတော်တခြင်းလေးကိုဘညာဆိုတာများတာခစ်တခြင်းက rock break ကျန်တဲ့ဒီနေ့ကပတေးသံနေနဲ့လိုက်တာပေါ့ဘညာရဲ့တခြင်းကိုတောင်းပြေသတိဆိုရင်လည်းဒီလောကထဲမှာရှိပြီဆိုတော့နည်းနည်းတော့လုံးသက်ကြာပြီပေါ့ဘလောက်လောက်ကြာပြီလဲမသိဘူးဟုတ်ကဲ့ကြာပါပြီပထမ်းတခြင်းကိုရလဲ2008လောက်မှာထုတ်တာဩအဲ့တော့စုအတင်နဲ့စုစီစဉ်လေးဟုတ်ကဲ့စုနုပညာစုအင်းကိုစုနဲ့ဖွဲ့သားများ။အော်ကိုစုနဲ့ဖွဲ့သားဆိုပြီးတော့အဲ့လိုလုပ်ခဲ့တာတချင်း CD ဘယ်နှချက်လောက်ထွက်ပြီးပါပြီလဲ။ CD ဒီလိုခုရေးလေးမှာတေးပြာများတော့စဉ်းစားမနေရသေးပါဘူး။အော်အော်အားဝင်ရောရှိပါသေး။အော်ငါးခွေတောင်ရှိ။ဘာလို့လဲ။အနုပညာမှာနာထူးဆန်းတဲ့အရေးချင်းနေနဲ့ကိုယ့်ရဲ့ခံစားချက်နဲ့ဖြစ်ပေါ်တတ်တဲ့သဘောကြီးအများကြီးပါ။ဆိုတော့ဦးစင်းအနေနဲ့လည်းပထမဆုံးပြောချင်တာကဒီကနေ့မြန်မာနိုင်ငံလုံးမှာ669ရေလို့မြူတာနှုတ်ဆိုခြင်းဒီဒီလိုပဲနောက်ထပ်ဆရာဥဝိရသူတို့မြို့တော်ပင်ခိုင်ချက်တင်နဲ့လှုပ်စီကားမှုတေချာရာတော့အမျိုးသားကြီးနှိုးချမှုတစ်ခုတော့ဖြစ်ပေါ်လာပါတယ်ဦးဇင်းတို့ငငယ်အတိုင်းမြမသမိုင်းကမ္ဘာသမိုင်းကိုတင်တဲ့အခါမှာဦးဇင်းတို့မှာတကယ်ကိုဘုကျောင်းဆန်သမိုင်းကြောင်းလိလာတို့မှာစီယုံရဲ့တခြင်းလေးဟာငကနီတခြင်းလေးဟာအဲ့ဒါလိုပေါ့အမျိုးသားရေးဦးဇင်းတို့ရင်ထဲမှာရောက်ခဲ့ဒါတနေ့မှာနှိုးတော်တန်ကဗျာလေးရဖြစ်လာတဲ့ဒီတခြင်းလေးရလေနှောင်းနှောင်းလူတွေအတွက်တကယ်ကိုမှတ်တမ်းတစ်ခုဖြစ်မှာဘာမှမဟုတ်တဲ့ပန်းဒီတလုံးညီဘွားကျွေးကြတဲ့အခါမှာတာမန်လူတွေဟာနှစ်တန်ပေါင်းများစွာဘာမှမဟုတ်ခဲ့ပေမဲ့တိရက်တဲ့သူကကဘာဆွဲရောပေါ်ထုတ်နိုင်ငယ်တဘောရီယာမထူးဆန်းမဲနဲ့အထူးဆန်းဆုံးဖြစ်သွားတာဒီလိုပါပဲတာမန်ရည်တဲ့ကိုလူတိုင်းကန်နဲ့ချိုးဝင်မဲ့ဒီရည်တွေအပြင်ထွက်သွားတဲ့ဖလုတ်ဒင်းတဘောကိုတိလိုက်တဲ့ကံပင်လေကူတမောရီဖြစ်လာအောင်လိလာတဲ့စွမ်းအားနဲ့အရာရာကိုအသိပညာအတတ်ပညာနဲ့ပြောင်းလဲသွားစေတာပါဆိုတော့ဒကာကြီးရဲ့မထင်မှတ်တဲ့မိမိရဲ့စူးစမ်းမှုလေးတစ်ခုလားဒီကနေ့မျိုးသားရေးဖြစ်တဲ့ဆိုရင်ဘုံဉဏ်ဉဏ်ကောစကားတော့ကိုမိုးကင်ဆိုရှင်ထဲမှာကြီးနှက်ဖွယ်မကောင်းဘူးဟုတ်ပါဘူး
ဟုတ်ပြီဆိုတော့အဲ့ဖြစ်ပေါ်လာတဲ့နှိုးသွားတံကမြားလေးကိုတကယ်တော့ဒကာကြီးတို့စီကစတုံးတာဦးစင်းမှာပဲအလိုစတုံးခဲ့ရလဲဆိုတော့ဦးစင်းက2017မှာနဲ့တူနော်2017မှာဒကာကြီးတို့ဒီရမတော့တကြံပြီးတော့ဦးစင်းစီကိုအဲ့ကိုလေးရောက်လာဒီဦးစင်းရဲ့ကိုဥကမောင်သေးရမကွေးကိုပြန်တဲ့အချိန်မှာအက်စ်ကွန်အောင်ရဲ့ကိုလေးကိုဦးစင်းကလောက်ပြီးတော့အက်စ်ကွန်အောင်ကိုလေးကိုမကွေးကိုပို့လိုက်အဲ့အချိန်မှာမကွေးမှာကြည်ရှိတဲ့ဆရာတော်ဥပညာတာမီ MA တို့ကျန်တဲ့ဆရာတော်တွေနဲ့ဒီမကွေးမြို့မှာဒီကိုလေးကိုတော်တော်လေးလူကြိုက်များတယ်ဆိုတဲ့အခါမှာမကွေးရပြန်လာတော့ဥပညာသားမကြီးကဥစဉ်ချောင်းကိုလာတယ်ဥစဉ်ကိုတွေ့ကျင်တယ်အဲ့မှာရွှေညဝါဆရာတော်ဥစဉ်ကပင့်တယ်မြန်မာနိုင်ငံခရီးယံအကောင်စီရအတင်းတော်များအဖွဲ့ကလည်းဥစဉ်စီကိုလာတယ်အက်စကွန်နဲ့ပတ်သက်လို့ဖြည့်ရှင်းညင်းနေလာခဲ့ကြတယ်ပေါ့အဲ့လိုလာခဲ့ရင်နေပြီးတော့အဲ့ခရီးယံအတင်းတော်များနဲ့တွေ့ဆုံခြင်းကိုမှဥစဉ်ထည့်တယ်နောက်ထပ်ဥစဉ်ထွက်သည်များကိုယ်တိုင်းမှထည့်တယ်အဲ့တော့အက်စကွန်နဲ့အကုန်လုံးပေါင်းလိုက်တဲ့အချိန်မှာအဲ့ကိုင်းနဲ့ထွက်သွားတယ်ဆိုတော့ဒီတချင်းတန်လေးကအမျိုးသားရေးတေးတန်နဲ့စတဲ့လွင့်ပြန်အဲ့ဒီတချင်းတန်လေးကိုကြားတဲ့ဥစ္စာကိုလူတွေကဘလောက်ကြိုက်လဲဒီမကွေးသူတွေကဆိုဟောဖမုံတရားဟာတဲ့ဒီမဲ့ဟိုဟိုဗာလဲထီထီလက်တွန်းလဲထီဆိုင်နေမှာတော့မှာပဲဖွင့်နေတယ်လို့စပြောလာအဲ့ချိန်မှာပဲငါဆရာတော်ဟိတဒရဆရာတော်ဘုကူဥစ္စာတော်သွားပြီးပြီနော်ဆရာတော်ဥမလာပြုံးတာဥစဉ်ကြောင်းကိုရောက်လာသူကဓမ္မကိုတွေးခြင်းလို့ဒီကွေလေးကဥစဉ်စီရထွက်သည်မြကွေတဲ့အဲ့ကိုရအားလုံးမှာမာမြိုင်စာတင်တိုက်တန်ငါ400 500 1000ရှိတဲ့အကြောင်းမှာတန်ငါဒီအားလုံးကိုဦးစင်းရဲ့လှုပ်ဆောင်ချက်တွေအများရမနေ့တိုင်းမနေ့တိုင်းတနားတိုင်းတနားပြဘာဖြစ်လို့လဲဆိုတော့ဆရာတော်သူတို့မလုပ်နိုင်တာကိုအမျိုးပါတာတာနာပြီးအထောက်ပံ့ဖြစ်လို့အဲ့ဒါနဲ့ဦးစင်းစီကိုဆရာတော်ရောက်လာတယ်လက်ကလေးတောင်းချီတော့ဘုံဘုံမလုပ်ပါနဲ့ဝါတော်လည်းကြီးတက်တော့အဖြစ်ဦးစင်းတော့နည်းနည်းတော့ငယ်တာပေါ့နော်ဒီလိုပဲဆိုရမှုဆရာတော်ကဦးစင်းနဲ့ရင်းနှီးပြီးတော့ဦးစင်းကိုဝတ္ထုငွေ5သိန်းတယ်လီဖုန်းတစ်လုံးလှူတဲ့သူနဲ့ပါတဲ့ဒကမမချစ်အဲသူတို့ကလည်း2သိန်းလှူတယ်ဆိုတော့ဦးစင်းကလည်းဟိုဆရာတော်ဒေါက်တာအိနကက10သိန်းနောက်တဲ့ဟိုကကိုကျော်သူတို့အမတ်မငိမ့်တို့ကိုအောင်ကိုအောင်စောမုတ်ထားတော့ဦးစင်းလည်းနာမည်လေးတော့လွတ်ချက်မတားဘူးသူတို့လူရထားတဲ့20ကွန်သိန်းလောက်နဲ့ဦးစင်းမာကြီးကွန်ပျူတာစက်တင်နေအားလုံးလုပ်တယ်ပေါ့တကူကတော့ကိုကျော်သူစုဖိုးချန်ဆိုရက်ကွန်ပျူတာလေးနဲ့လှုပ်ပြီးတော့ဒီတကာကိုကမောင်သေးတို့အဲ့ခွေလေးတကာတို့ဒီမှာဖွဲ့စီပေးလိုက်တာပါတဲပြောကြည့်အောင်ဆိုတော့အဲ့ခွေကိုပထမဆုံးဦးစင်းကတုံးလိုက်တယ်ဦးစင်းတုံးလိုက်ပြီးရောဦးစင်းခွေကိုပြုတ်ပေးလဲဆိုဓမ္မပီတီကိုမိုးတို့ပေးတယ်ဓမ္မပီတီကိုမိုးကလည်းအဲ့တချင်းလေးကိုတကာထပ်ပြီးတော့ယူပြီးတော့ဘဝလမ်းခွဲဆရာတို့ဥပညာဝရခွေထဲမှာထည့်လိုက်တယ်အဲ့မှာဦးစင်းကနိုင်ငံညာကိုထွက်သွားတယ်ထိုင်းကိုထွက်သွားတယ်အဲ့တော့ဘဝလမ်းခွဲခွေထဲမှာဒီပါတဲ့တချင်းလေးရယ်669ရယ်လှူရှားမှုရယ်အကုန်လုံးမှဒီတချင်းမဲ့တုံးတော့အချင်းတူတူလေးအတွင်းမှာဒီတချင်းဟာလက်ကုပ်လေးပြီးအဲ့လိုဖြစ်သွားပြီးတော့တကယ်ပေါက်သွားတယ်လူငယ်တိုင်းရဲ့ပါဇက်မှာဒီတချင်းတကယ်ကောင်းနေဆိုတာတဲ့လေးစုဆရာတော်ဦးဝီစီကဆရာတော်ဟာဒီတချင်းကိုရေးခဲ့တာကြားပါပြီဒါပေမဲ့ဦးစင်းကိုတချို့ကဘာပြောလဲဆိုဒီတချင်းဟာဆရာတော်ဦးစန်ကပြီးဝန်သားရေးတာကိုပြန်ပြီးတော့ခုနဲ့မြူတယ်လို့လည်းပြောပါတယ်။ညီတော်မယ်ဆိုစကားမူဦးစန်စီဆရာတော်ဦးဝိစိတ်ကနဲ့လည်းတွေ့အောင်ပါမှာ။ဆရာတော်ဦးစိတ်ကနဲ့တွေ့ပြီးဆိုတဲ့အချိန်မှာဦးစန်ဒါတို့လည်းမှတ်တမ်းလေးပြုပါပါ။ဒါမဲ့ဦးစန်ပထမတစ်ခါဦးစန်ဝေသွားကန်ရင်လည်းဦးစန်သူနဲ့မှတ်တမ်းထားတာရှိတယ်။ဦးစန်သူ့ကိုပြုံမဲ့ပြောပြီးရိုက်ထားတယ်။အဲ့တော့သူကကိုယ်ဦးစန်ကိုစပြီးလှူလိုက်တာ။လှူလိုက်တာတလို့ဒီကပြန်လာတဲ့အချိန်မှာဦးစင်းကိုဒီမှာပေါက်တယ်ဆိုတော့ဟောပြန်လာတယ်ဒီမှာအဲ့ဒီချင်းလေးသုံးပါလားကလေးတောင်ဆိုတယ်ဆိုဦးစင်းကိုကိုခိုင်းဆိုတော့ဦးစင်းမိတ်ဆွေပြေးတယ်အဲ့ဒါနဲ့ဦးစင်းလည်းကဲထဲ့သုံးတာပေါ့ဆိုထဲ့တော့ကြတော့မဝင်ဘူးကျန်တဲ့ခွေထဲမှာမထွက်ဘူးအဲ့ဒါနဲ့ခွေလည်းထုတ်တော့မယ်အဲ့ဒါနဲ့ဦးစင်းကဆရာတော်ဦးစိတ်တရဲ့ရွှေကုံဖျားရဲ့ရှေ့ဘက်မှုတ်မှာရှိတဲ့ကင်ပရိယတိစာတဲ့အင်းကရင်ပရိယတိစာတဲ့နာအဲ့မှာဟိုကရင်ကျောင်းဝင်သွားခဲ့ရတာပေါ့အဲ့မှာအဲ့ခွေလေးယူပြီးတော့မှဦးစင်းကဆရာတော်ကတော့သုံးပြီပါဖျားဆိုတဲ့ခွင့်ပြုမိတ်ပေါ့အဲ့မှာဦးစင်းစာတုံးရအဲ့တော့ဦးစင်းကိုရတနိုင်ငံလုံးအက်စကွန်အောင်ကိုရအမျိုးသားကြီးတကယ်နှိုးချသွားတယ်ကိုဘာသာတခုတို့လာစော်ကန်တို့လှုပ်လို့ရတယ်လို့သူတို့တီးသွားတယ်အဲ့လိုတီးချက်ကအခုဖြစ်လာတဲ့ကျန်တဲ့ကိစ္စတွေအားလုံး
နှုတ်ကြမှုစပြုလိုက်တာမဟုတ်ဘူးဥဒိနဘုရားဘာသာဖာတိဖာတာနေတာကြောက်လို့လည်းမဟုတ်ဘူးကြိုက်လို့လည်းမဟုတ်ဘူးငြင်းနေတယ်ဒီမှာရေတိတ်မျောလိုက်ဥစဉ်ရဲ့အဲ့နှုတ်ကြမှုအခြားဘာသာတွေရဲ့ရက်ဆက်မှုအဲ့မှာခရိယန်ဘာသာရဲ့စောကနောက်ရှင်းမှုဥစဉ်နှုတ်ကြတာအခုဆိုဥစဉ်နိုင်ငံတော်တို့တင်ပြတာမြူသားလွတ်တော်တစ်ဆင့်စပြီးတော့သူအရေးယူစာထွက်သွားတယ်အဲ့ဆောက်လည်းဥစဉ်ဒီခရိယန်တဲ့တော်များကောင်းစီရပဲရခဲ့ပါဆိုတော့ကဒီနေ့မင်္ဂလာရှိတဲ့နေ့တကကူမိုးကန်ဆူနဲ့ကိုငင်းချမ်းတို့တွေ့ရတာခွန်းသာပါတယ်ဆိုတော့အခုတော့ကိုမိုးကန်ဆူရဲ့ဒီလောက်ပြောပြတော့တစ်ကျေးဇူးတင်ပါအဲ့တော့ကိုငင်းချမ်းလေးကြောင့်အဆိုတော့ကိုငင်းချမ်းကိုငင်းချမ်းရဲ့နာမည်အရင်ကငင်းချမ်းအောင်ပါငင်းချမ်းအောင်ပါကိုငင်းချမ်းအောင်ကအသက်ကဘယ်လောက်ရှိပြီလဲမသိ31နှစ်ရှိပါပြီဗျာအိုးအတန်းပညာအကြောင်းတွေပါတော့နေခဲ့သေးလားဒီမှာသာပြီးဖွဲ့ရတာပါအော်ဝန္ဒာပြပဲလူငယ်တယောက်ပညာတတ်တယောက်မိမိရဲ့ဉာဏ်ပညာနဲ့အမတ်တမဲ့ပဲဖြစ်ဖြစ်တကယ်ပဲဖြစ်ဖြစ်ဦးဇင်းတို့တာနာပြုခွင့်နှိုးဆော်ခွင့်ရခဲ့တာဒါကြောင့်လည်းအခုဆရာမိုးကန်ဆိုးတို့ကိုညင်းညမ်းတို့စီလာတော့ဟိတဒရာအဖွဲ့ဓမ္မမဟုတ်ဝဲညာနန်းအဖွဲ့မလားဟိတဒရာဖောင်ဒေးရှင်းတို့ကနေပြီးတော့အလူငွေပေးအပ်တယ်အဲ့ဒါကိုပြန်ပြီးတော့နောက်မှချီးကျူးဂုဏ်ပြုတယ်ဒီလိုပဲဆိုစကားမူဦးဇင်းတို့နေတော့ခြေနှက်ဖို့ကောင်းတယ်ဒီအခါချင်းဝင်လူချင်းတို့လောက်ခဲ့ကြတာမဟုတ်ပါဘူးအမျိုးဘာသာတာနာအတွက်ယဉ်ကျေးမှုရှိတဲ့နှလုံးသားနဲ့ယဉ်ကျေးမှုသင်တန်းမှာဒီကြပြလေးကိုကိုယ့်ဘာကိုခံစားမှုတစ်ခုနဲ့ဦးဇင်းတို့လှုပ်လိုက်တာဦးဇင်းကလည်းသုံးခုခွင့်နေရလိုက်တာဆိုတော့ဦးဇင်းကဂိုင်းတော့ဒီဆိုဒီမဟုတ်သူဆရာတော်ကယေသူဦးဇင်းကလည်းဒီထဲမှာပါဝင်ပြီးတော့စတင်ဖော်ပြခွင့်ရတယ်ကိုမျိုးကိုရွာထဲမှာဆိုရင်ဒါလေးနဲ့ပြီးသွားမှာလေဦးစင်း S01 ပေါက်ပွဲမှုအပေါ်မှာဦးစင်း S01 ကိုအဲ့ချိန်မှာဒီမှာဓမ္မစကမောင်မောင်ကရှိသေးတယ်အဲ့ကိုဦးစင်းဖြန့်ပြီးကမှသူကအဲ့ကိုကကောင်းတာလေးလို့ဖြတ်ယူပြီးတော့သူတို့ထပ်ပြီးတွေ့ဆုံတယ်ဆိုပြီးတော့လှုပ်လိုက်ဒါလည်းအမိုင်းအတိုင်းရှိပါညီတို့မဆိုရမ်းဘူးဒီမြို့ပါတာနာနှိုးကြတဲ့အတွက်ဦးစင်းတို့ကဘလို့မှရံမှုရမလို့ဘူးသူတို့လှုပ်ဆောင်ရက်ကိုလည်းဦးစင်းကခွင့်ပြုရမှာဆိုတော့အဲ့ကိုလေးအဲ့လိုထဲလိုက်တဲ့အချိန်မှာဦးစင်းကလည်းအဲ့တည်းမှာလေးဘုတ်နောက်ဆုံးသတ်သိန်းငန်းပလင်အထိအဲ့ဒါပဲတုံးဦးစင်းရဲ့ဗုဒ္ဓဂုဏ်ကြီးလူကိုတိုက်ကြော်ညာမှာကိုအဲ့ဒါပါပဲဒါဆိုတော့ကိုညင်းညံ့ရင်ကိုညင်းညံ့နဲ့ဆရာမိုးခိုင်စုနဲ့ဟုတ်ပြီနော်ဖြစ်တယ်မှာကိုညင်းညံ့ဒီချင်းလေးနဲ့ပတ်သက်ပြီးတော့ဘလို့ခံစားတယ်ဘလို့ဖြစ်ခဲ့တယ်ဆိုတော့ကိုညင်းညံ့ဘယ်အရသားလဲဒီရောမကွေးသားပါပဲအော်မကွေးသားပဲအဲ့ပေါ့အခုဘယ်မှာနေပါလဲအခုရံမျိုးနိုင်သစင်လန်းလေးလန်းထိုက်အော်ဖမေမမေရှင်ရှိလားရှိပါတယ်အိမ်တော်ရောရှိလားအိမ်တော်မရှိသေးဘူးအေးပေါ့လူပြိုတယောက်အနေနဲ့မိပါရင်လည်းအတူနေရဆိုတော့အခုကိုညဉ့်ညံ့အဲ့လိုအမှုပညာနဲ့ပတ်သက်လို့ဘယ်လောက်ကြာခဲ့ပြီဘယ်လိုကျွမ်းကျင်နေဘာလို့ဝါနာပါတယ်တစ်ချက်တော့ပြောပြပါလားဒီတွေကတော့အဓိကအစိုးဘက်ကဘက်အာသနာပေါ့ဗျာအေးပေါ့အေးပေါ့ဒီဂီတာလောကတဲ့ဟိုကတော့ငငယ်ကတော့အိမ်မှာအမေတို့အဖေတို့ကလည်းဟိုတချင်းနေပါ냐ဆိုကြတယ်ဆိုကြပြဒါပေမဲ့ဒီဗီဒီယိုကြာတော့တိတ်မဆိုးဘူးအော်အဲ့အကြောင်းပြီးပြီကြာမှဆရာမုခိုင်ဆိုနဲ့တိတ်မဆရာနဲ့လိုင်းရင်နဲ့ဆင်းဆိုပြစ်သွားတာဗျာလောကရဲ့ရောက်ပြစ်သွားတယ်ဒီပေါ်အေးပေါ်အေးပေါ်အေးပေါ်ဒီလိုဆိုရင်ဟိုငင်းချက်မှာဂီတမျိုးရိုးရှိတယ်လို့ပြောရမှာကျေပါဟိုဘယ်လိုပြောမလဲဝါသနာဗီဇပါကြတဲ့ဂီတမျိုးရိုးဆိုရလဲနိုင်ငံကျော်မှမဟုတ်ပါဘူးဥစဉ်လို့လဲကိုရကိုဒေတာနဲ့ကိုရဲ့မိဘတွေအဲ့လိုဝါနာပါခဲ့တယ်လို့ခုနပြောသလိုပါလားဆိုတော့မမေမမေရဲ့ဂီတဝါနာနဲ့တကားရဲ့ဖြစ်ပုံနည်းနည်းပြောပြအောင်မမေကဘယ်လိုလဲဖမေကဘယ်လိုလဲမေကတော့အခုမြန်မာနိုင်ငံရတက်ဖက်မှာတာဝန်ထမ်းဆောင်နေတဲ့တက်ချက်ကြီးခမောင်ထွေးပါဆရာ။ဩအဆရာကြီးခမောင်ထွေးရသားဟုတ်ပြီမမေကမမေကတော့ဒေါက်ကင်တက်ဆွေလို့ခေါ်ပါတယ်။ဩမမေကဘာလုပ်လဲမမေကတော့အခုမိခိုးပေါ့နော်။ဩဩမြန်မာနိုင်ငံရတက်ဖက်အရင်ဒီတချင်းဆိုပြိုင်ပွဲတွေမှာဩဩမြန်မာမှာပါဝင်မှုပါတယ်။ဩဩဩဩကောင်းပါပြီကိုညင်းညံ့ရင်ဆိုတော့ကိုညင်းညံ့ရင်အခုပြောတဲ့အတန်လေးကလည်းဆိုင်းခန်းလေးကိုအသိမသိကြမှာဆိုင်းသီးဆိုင်အောင်လူလည်းပုံပြီးစိတ်ဝင်စားကြတာဟုတ်အဲ့တော့အတန်ရဲ့ဩဇာပေါ့အမှုပညာသမားဆိုတာနောက်ကရိုက်ပြရတဲ့ကင်မရာမင်းလူပဲကင်မရာမင်းမမမြင်ဘူးဒါပေမဲ့တရုတ်ဆောင်တဲ့လူတော့တအားလာတယ်လူပဲပြောကြတာဟုတ်ဆိုတော့ဆရာကမိုးကန်စုံနေတယ်ဒီသချင်းလေးကိုဘယ်လိုလုပ်မလဲဆိုစိတ်ကူးရတာဘယ်လိုရရဘယ်လိုဖြစ်သွားလဲ
တပီးတော့ရင်းရင်းလေးမှဒုတိယအကြိမ်ပေါ့ဗျာဘယ်ရက်လောက်မှရှိမလဲဖြစ်မှာလဲဘယ်လိုလဲစတာဘီဘီတည့်ရက်ပေါ့အဲမီဒီယာကမတိုင်ခင်မှာပြီးတော့မကွေးမြို့တွေကကလေးလေးတွေကိုတချင်းလေးနဲ့လှုပ်ဆောင်ပေးရတာပေါ့ဟုတ်ဟဲ့ဟုတ်ပြီလှုပ်ဆောင်တဲ့အချိန်မှာတပီးတော့ဟိုရှိပြီးသားတချင်းလေးတဲ့အကိုပိုင်တချင်းလေးတွေနဲ့ကျော်ပြင်းတဲ့ဝါသနာပေါ့ဗျာအဲအဲအဲရင်းလေးမှအဖွဲကောင်းဆောင်ကိုအောင်လေးကအဲ့ဒီဆရာတော်ဘုရားရဲ့အစာအုပ်ကလေးကိုလာပေးတယ်ဟုတ်တယ်ပြီးတော့အဲ့ဒီကကြည့်ရတော့သဘောကျသွားပါဘူး။သဘောကျနှိုးစော်တန်ဆိုတော့ပြီးတော့နှိုးစော်တန်နဲ့ပြီးတော့အောင်ပေါ့ဗျာ။မြူးမြူးလေးပေါ့။မြန်မာစီရိုနဲ့လည်းတည်ထားရပြန်။အော်ဟုတ်ပါခက်ခက်ကလေးတွေတော့ကျတော့ disco ပြီးနေ။အော်နှမျိုးသုံးပေးတာ။အော်ဒါအနုပညာရဲ့အမြင်လေးတွေပေါ့ဗျာ။အဲဟုတ်ပြီပြောပါအောင်။ဘိန်းမောင်းလေးတွေပေါ့။အဲဘိန်းမောင်းလေးတွေပါ။လိုကြစေတဲ့ဒီလုံးသားစင်းလေးနဲ့ပေါ့။ကောင်းတယ်ဒါဟုတ်ပါပြီ။ပြီးတော့ဖန်တီးပြီးတော့ကိုညာကိုကြည့်ပါလေချင်း။ကိုညီရစောကိုညီဘောကိုညီညာဒီချိန်နဲ့အဲညီကြီးချိန်ပြီသူနဲ့ live ဖက်မဲ့အတန်ဒီပိုင်တပြီးကပြောပါဗျာဩပြီးကတန်စင်ဖန်တီးဆရာတော်ကတော့ပထမတစ်ပိုက်ရေးတယ်ဗျာတပြီးကညာကလေးအတွက်သူပြိုင်လှမ်းလို့ချီရောက်လှမ်းပါဆိုဆုံဆုံညီညီကလေးဘွားမှာမျက်ခံရုံကြီးတဆုံးတိတိုင်ကြီးရှင်ထဲမှာဒိုးပါတာစစ်ကိတ်ဝစ်စင်ပြီအဲတပြီးကအဲ့ဒါကိုထပ်ပြီးတော့ဖြည့်ပေးလိုက်တာဗျာကလေးတွေအတွက်ဆိုပြီးတော့ဩဆိုဒီဆရာတော်ရေးတဲ့အထက်မှာဒကာလေးရေးတဲ့ဒီကနောက်ပိုင်းအဲနောက်ပိုင်းလေးကိုပြန်ပြီးတော့ဖြည့်လိုက်ရသေးတယ်။ဟုတ်ပါတယ်ဖြည့်တယ်။တကယ်တော့လေကဗျာတစ်ခုကနေပြီးတော့တချင်းတစ်ခုဖြစ်ပေါ်ပါ။ဟုတ်ပါတယ်။ဦးဇင်းတို့ငငယ်ရတဲ့အကြိုက်ဆုံးဖြစ်တဲ့ပေရလန်းကဗျာလေးလိုပါလား။ဒီကဗျာလေးကဦးဇင်းတို့လူချားမှာအတော့မဆွဲလဲပါဘူး။ရုပ်ရှင်ကားကြီးအချင်းနေဖြစ်သွားကမှဆရာစောကြီးဟာအားနာမည်ကြီးသွားတယ်လို့ပါလား။ဒါဦးဇင်းရဲ့အမြင်ပေါ့နော်။တမိုင်းရှိရင်ပဲလေအဲတမိုင်းကိုပေါ်ထုတ်ပြီးရှိမှာပဲ။ဒီကနေ့ကိုမိုးကန်စိုးတို့ကိုငင်းကြီးတို့လုံဆောင်ချက်တွေဦးဇင်းနေတယ်။လာပြီးတော့ဆောင်ရွက်ချင်းရမြစ်တာနဲ့ပဲလုပ်တယ်လို့ပထမဆုံးတော့ဦးဇင်းတင်ပြမှာဖြစ်ပါတယ်ဆိုတော့အခုလို့ရှင်းပြလိုက်တော့အဲ့ဒီချင်းလေးကိုတန်စင်ထဲတဲ့ကံမှာဟိုမိုးကန်စိုးအနေနဲ့ဘလို့တန်စင်ကိုထပ်ပြီးတော့ခုနသဘောတရားလေးလို့ပေါ့နားလည်းပြည့်စုံထပ်ပြီးဒီမျိုးပြောပြပါဦးဟုတ်ပါဗျာလူတွေရင်ထဲလဲဒိုင်းကလေးပေါ့ဗျာနားဆွဲမဲ့တန်စင်လေးတွေပေါ့ဗျာအဲ့ဒါနှိုးစော်တယ်ဖြစ်တဲ့အတွက်မြူးရမယ်အရှင်တဲ့ဟိုတက်ကြွစေတဲ့အတန်တူတွေပေါ့ဗျာဆရာတော်အဲ့ဆောက်ကလေးရေးတာကြာပြီမှန်ပါဗျာဒါပေမဲ့တက္ကရာနဲ့အဲ့ခုနဟိုဘောတော့ပေးလိုက်တဲ့လူနဲ့ဒီတချင်းလေးကိုကိုလင်းပဲကိုလင်းအဲ့မကိုလင်းနဲ့ရေးချင်းနေမှာပါဗျာအဲ့ပေါ့ကိုလင်းနဲ့ဒီတန်စင်လေးကိုရသွားတဲ့အခါမှာဘလို့ဘလို့ပြောမလဲဒီဟာလေးပို့ပြီးတော့အသက်ဝင်လာဖို့အတွက်ညပြောပေါ့အဲ့ဒါလေးကိုဘလို့စားပြီးဝီဖွားရလဲတော့ပြီးတော့အဲ့လိုလှဲ့လိုက်တော့ဗျာဒီလိုလှဲ့လိုက်တော့ဟောဒီတချင်းလေးတော့ပြီးသားပြီအဲ့ဒါပါဗျာဒီတချင်းကတော့တပြည့်ကအခွေလေးတော့ဟိုအခွေကလည်းရှေ့ကကြော်ညာတဲ့ကားဖွင့်ပါဗျာတပြည့်ကတော့ဂီဘုံနဲ့အကူညာတို့အဖွဲနဲ့ရင်းရင်းလေးမှအဖွဲနဲ့ဆိုးပေါ့ဗျာဟောအန်အန်အဲ့အဲ့လိုမျိုးလှဲ့နေတဲ့ဘယ်လိုမျိုးသဘောကျတာဘူးဟောဟောကြာတပြည့်ကမှတ်တမ်းလေးလည်းဖြစ်သွားတာပေါ့ဗျာဟောဟောဟုတ်ပြီရေးဝေးလိုက်တော့ဒီကရင်းရင်းလေးမှဒုတိယအချိန်အတန်သွင်းတာပဲမှသွင်းတာဒီရပါဗျာ။အော်ဟိုလော်လော်ဆယ်ဟိုကားနဲ့မြို့ပေါ်လှဲ့တာလှဲ့ရရင်နဲ့နော်ဗျာဖြစ်သွားတဲ့ဥစ္စာကမှအများကြိုက်တော့ကြီးဆိုတော့ခံစားချက်ဖြစ်တဲ့ချင်းမှာကိုယ့်ကိုအိမ်မှာအတန်သွင်းလိုက်တဲ့ဘောပဲ။ဟုတ်ပြီ။ဒီလိုကတခါတည်းသွင်းပြီးရတာလေ။အော်အတန်သွင်းပြီးကမှာသွင်းပြီးရလေရှေ့ဆုံးကလော့စပီကာအဲ့လားလေးဖွင့်သွားပြီ။အော်အဲဟုတ်ပြီ။ဒီလိုကနောက်ကဖြောပြီးရတယ်။အဲ့ဆက်မှန်တယ်ဖြောပြရအောင်ဗျာ။ပထမဆုံးဒီဟာကြော်ညာအဖွဲ့အစည်းအကြော်ညာသွားတဲ့ချိန်မှာဒီချင်းလေးပါတယ်။လို့ဆိုတဲ့ချင်းလေးပါတယ်။နောက်ကလည်းကိုယ့်အဖွဲ့ကကာကြီးနဲ့လိုက်ပြီးဖြောပြီးတယ်။တကယ်တော့လည်းမြန်မာနိုင်ငံမှာမကွေးတိုင်းမကွေးမျိုးဦးဇင်းတို့မကွေးမျိုးရတယ်ဘာပြောတမိုင်းနဲ့ပြန်ချီရင်ဘုချုံအောင်ဆောင်မွေးဖွားခဲ့တဲ့တိုင်းတိုင်းမှာတမိုင်းတစ်ခုမှာဦးဇင်းတို့မကွေးရလည်းမပေါ်ပြရင်မရဘူးပါပဲတိုင်းနဲ့ပြည်နယ်ထဲမှာပေါ်နေဦးဇင်းတို့မကွေးရဒီနေ့တရားဝဲလုပ်ပြီးဆိုရင်မကွေးရမိအောင်ဘယ်သူမှမလုပ်နိုင်ဘူးခုနနာရေးကူညီမှုတင်မြန်မာနိုင်ငံမှာခုနလည်းပေါ့နာရေးဖွဲ့တွေဘယ်လောက်လုပ်လို့ဦးဇင်းတို့ရက်ရှိသေးတကယ်ကိုအလူရှင်နေအများကြီးနဲ့ကြိုးစားတာမရှိပါဘူးဒီလိုရင်ကျင်းမှုကလည်းနိုင်ရေးကူညီမှုအတင်းလိုပဲတကယ်ကိုကြည်ကြည်နူးနူးဖြစ်လာကြတာဆိုတော့ကိုညင်ညာကတက်ပြောပါကိုညင်ညာကဆရာပြောတဲ့တခြင်းလေးကိုပြန်ဆိုရက်ကမှာ fee ဘယ်လိုတိုက်ကလေးနဲ့ဘယ်လိုဖြစ်ခဲ့လဲအဲ့ဒါလေးနဲ့ပြောပြပါဦးတပည့်ရောအဲ့တော့ဒီတခြင်းကိုဆိုဆေဝရမယ်ဆိုတော့အေးဆရာခေါ်တာနဲ့တပည့်ရောရောက်လာဟိုကို့အတန်နဲ့တပည့်တော်ကစုံနေကြဒီဆရာနဲ့အပြင်ပွဲတွေမှာဆိုလို့ရှိရင်ကဒီလိုစတူဒီယိုတခြင်းနေဆိုတာများတယ်ဗျာ။မြန်မာတဲ့မွန်လိုဘက်ကို
တိတ်ပြမစိုးဘူးဘုံစောင်းကိုနေပြီးတော့စတူဒီယိုစောင်းကိုများတယ်ဒါပေမဲ့ဒီတခြင်းလေးကိုကျတော့ဆရာလည်းဒီမျိုးဇာတိလေးဇာတိမှန်တက်ကြွစီတဲ့တခြင်းမျိုးဆိုတော့နည်းနည်းလေးလည်းဟောပြီးတော့ဟောပြီးတော့ဆိုနိုင်တယ်ပြင်ပြီးဆိုနိုင်တယ်ဆိုတော့ဘုန်းကြီးရနဲ့ live ပဲမယ်ပေါ့နော်ဆိုကြည့်ပါလားဆိုကျွန်တော်လည်းပေါင်းဆုံးတော့မဝင်မရဲနဲ့ဆိုတာဆိုတော့အခုအတန်နဲ့မလိုက်လာဘူးကိုယ်ဆုံးနေမကြ